အားလုံးပဲမင်္ဂလာပါခင်ဗျဒီနေ့တော့ကျွန်တော်ကဘန်ကောက်ကတောက်ဖျားမြစ်တံပေးမှာရှိပြီးဓာတ်ပုံတွေထဲမှာခဏခဏမြင်ဖူးနေကြရဟတ်ကြီးရှိတဲ့အေရှာတစ်ဆိုတဲ့နေရာကိုသွားပြစ်ခဲ့တာလေးကိုပြန်လည်မျှဝေပေးပါမယ်ခင်ဗျဒီနေရာမှာကရဟတ်တစ်ခုတည်းရှိရတော့မဟုတ်ပါဘူးတခြားဟာတွေလည်းရှိပါသေးတယ်ဘာတွေဖြစ်မလဲဘယ်လိုသွားရမလဲဆိုရင် ရထားစီလာပြီးလေစိတ်ကနေအခမဲ့ရှက်တဲ့ဘုတ်ကြောင်းစီလို့ရသလိုဒိုင်းကားစီပြီးသွားရင်လည်းရပါတယ်ဖေးစီပြီးသွားရင်တော့မြစ်ဘက်ကနေရဟတ်ကြီးနဲ့ရွက်လီအကြီးကြီးတစ်ခုရှိတာကိုဓာတ်ပုံရိုက်လို့ရပါမယ်ဓာတ်ပုံရိုက်လို့လည်းလှပါတယ်ရထားကိုတော့အရင်တစ်ခါကျွန်တော်အိုက်ကွန်စီရန်သွားတော့ကအတိုင်းပဲ BDS စီလုံလိုင်းကိုစီးလာပါတယ်ဆပ်ဖန်တက်စင်ဆိုတဲ့ဘူရာမှာဆင်းပါတယ်လမ်းတမနစ်လောက်ရှောက်ရင်စတုံးလေစိတ်ကိုရောက်ပါတယ်အဲဒီကနေအခမဲ့ရှက်တဲ့ပုတ်ကိုရောက်ပါတယ်အဲဒီကနေအခမဲ့ရှက်တဲ့ပုတ်ကိုစောင့်ပြီးတော့စီးနိုင်ပါတယ်ဒီအေရှာတစ်နေရာကညနေ3နာရီမှစပြီးတော့ဖွင့်တာပါရှက်တဲ့ပုတ်တွေကညနေ၄နာရီကမှစရှိပါမယ်55မိနစ်တည်းစီးလောက်လာပါတယ်လေစိတ်ကအိုက်ကွန်စီရန်လေစိတ
ားမဲ့ပါသူကအိုက်ကွန်စီယန်နဲ့ဆန့်ကျင်ဘက်ကိုသွားပါတယ်အိုက်ကွန်စီယန်သွားလုံးကထက်လဲစီးရတာအချိန်နည်းနည်းလေးပိုကြပါတယ်10မိနစ်ကျော်လောက်စီးရမယ်ထင်ပါတယ်ကျွန်တော်တို့သွားခဲ့တဲ့ရက်ကမိုးမဖွဲလေးကြာနေလို့လှိုင်းလေးနည်းနည်းကြီးနေပါတယ်ဒီ Asiatique ကိုကလာတဲ့လူကအတော်လေးများပါတယ်ကျွန်တော်တို့လိုနိုင်ငံခြားသား tourist တွေအလာများတယ်လို့ဆိုရမှာပါဝင်ဝင်ချင်းမှာကတော့ရှေးဟောင်းပုံစံရွက်တင်မောကြီးတစ်စီးရှိပါတယ်အဲ့ဒီရွက်တင်မောကြီးနဲ့ဓာတ်ပုံရိုက်လို့မိုက်ပါတယ်တင်မောပေါ်မှာကစားတောက်ဆိုင်ရှိပါတယ်နောက်ဒီကိုဝင်ဝင်လာချင်းမှာတင်ဘီယာဂိုင်တွေတန်းစီနေတာပါပဲလာတောက်ကြတဲ့လူတွေလည်းတော်တော်များပါတယ်သူကနေနေခင်နေဝင်လာကြည့်ရင်မြကန်းဘေးမှာတောက်ရတာဆိုတော့မိုက်မဲ့ပုံပါပဲဒီနေရာကဟိုးလုံးကစိတ်ကန်းကိုရောင်တွေကိုပြန်ပြီးဖွင့်လာတဲ့ဒီဇိုင်းမျိုးလို့ကျွန်တော်တော့ထင်ပါတယ်ဗျ။ဘာလို့လဲဆိုကျွန်တော်တို့ရန်ကုန်စိတ်ကန်းမှာလည်းဒီလိုမျိုးကိုရောင်တွေတွေ့ဘူးပါရဲ့။အထက်ကနေရာတော်တော်များများမှာလည်းရှစ်ခေတ်စိတ်ကန်းလုပ်သားတွေရဲ့အလုပ်လုပ်နေပုံတွေကိုဗဘူးတွေအတော်များများတွေ့ပါရဲ့။ကိုရောင်တွေရောအထက်ကအယုတ်တွေရောကတပ်ပွန်ရဲလို့ကောင်းပါရဲ့။အထက်ကဒီကိုရောင်ထဲမှာဆိုင်ကန်းတွေဖွင့်လာတာလည်းပြင်လာတာလေးတွေကမိုက်ပါရဲ့။တခြားတပ်ပွန်ရဲလို့ကောင်းတဲ့နေရာတွေလည်းရှိပါသေးတယ်။ကိုရောင်ရဲ့အဝင်ဝမြစ်ပတ်မျက်နှာမူတဲ့နေရာမှာဘီယာနဲ့စားတောက်ဆိုင်တွေရှိသလိုအထဲဘက်မှာလည်းစားတောက်ဆိုင်တွေထပ်ပြီးတော့ရှိပါသေးတယ်။နောက်ပြီးတော့အဝတ်အစားအဖန်စီပစ္စည်းအသုံးဆောင်တွေအမှတ်တရပစ္စည်းအရောင်းဆိုင်တွေလည်းအထဲမှာရှိပါတယ်။ဒါပေမဲ့ဆိုင်တွေကတော်တော်များများပိတ်ထားပါတယ်။လွန်ခဲ့တဲ့ကိုဗစ်ကာလမတိုင်ခင်တုန်းကလောက်မစီတော့ပါဘူး။ဘာလို့လဲဆိုတော့ကျွန်တော်အွန်လိုင်းမှာရှာဖွေကြည့်တော့ဒီနေရာကကိုဗစ်မတိုင်ခင်ကအတော်လေးကိုစီစားခဲ့တာပါ။အခုလည်းစီသေးပေမဲ့အရင်ကလောက်မဟုတ်တော့ပါဘူးဒီနေရာမှာကနောက်ထပ်ကျွန်တော်ရှာဖက်ကြည့်ထားသလားတချို့အပျော်စီးများသာသာတင်မောတွေကဒီစိတ်ကန်းကနေထွက်ကြပါတယ်ကျွန်တော်သွားတော့ကတော့ကျွန်တော်ကညာဘက်တိမနေခဲ့တာမို့မတွေ့ခဲ့ပါဘူးကိုရောင်တွေရဲ့ဘေးဘက်ချမ်းမှာတော့အထင်ကြီးရယဟတ်ကြီးရှိပါတယ်။ယဟတ်ကစီးကလူကြီး900ကလေး300ဆိုတော့ကျွန်တော်အထင်ဈေးကြီးတယ်လို့ထင်ပါတယ်။ယဟတ်ဘေးမှာတရဲအိမ်လိုဟာတစ်ခုရှိပါသေးတယ်။အဲ့ဒီဟာကကားလိုဟာနဲ့ဝင်ရတာပါ။လမ်းလျှောက်ဝင်ရတာမဟုတ်ပါဘူး။
သူကလည်းစီကားက250ဘတ်ပေးရပါတယ်ဒီထဲမှာကျွန်တော်သတိထားမိသလောက် street food လိုဆိုင်လေးတွေရှိပေမဲ့တခြားနေရာတွေထက်တော့ဈေးကြီးပါတယ်ကျွန်တော်သွားတဲ့ရက်ကရုံးခွင်းရက်ဖြစ်တာရယ်ကျွန်တော်ရောက်သွားတဲ့အချိန်ကနည်းနည်းစောတာကြောင့်လူတိတ်မရှုပ်ပါဘူးညနေပိုင်းဆိုရင်တော့လူအတော်များမယ်ထင်ပါတယ်ပိတ်ရက်တွေဆိုရင်လည်းလူများနိုင်ပါတယ်နောက်ဖုံးပိတ်အနေနဲ့ခြုံပြီးပြောရရင်တော့ဒီနေရာကဘန်ကောက်ရဲ့အထင်ကြီးနေရာတစ်ခုဖြစ်တယ်သွားရလာရလွယ်ကူတယ်ရွှေကင်းလှပြီးတပ်ပုံရဲလို့ကောင်းတယ်တာရတယ်အစားအသောက်နည်းနည်းသေးကြီးတယ်ဆိုင်ထိုင်လို့ကောင်းတယ်အသွင်းဘက်မှာကတော့ရှိတဲ့နေရာထက်ပိတ်ထားတဲ့ဆိုင်တွေကပိုများတယ်သွားသင့်မသွားသင့်ကတော့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်ပြီးကိုယ်တိုင်ပဲဆုံးဖြတ်ကြည့်ပါဗျာဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းအခုလိုဗီဒီယိုမျိုးတွေဖန်တီးမြဝေပေးတော့အောင်မို့ကျွန်တော် page လေးကို like and follow မလုပ်ရသေးရင်လုပ်ထားပေးကြပါဦးဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ